ခုကျွန်တော်အခုမြင်နေရတဲ့ဟာကိုကျွန်တော်ဒီသင်ခန်းစာမှာကျွန်တော်ရေးမယ်ရေးမယ်နည်းနည်းလေးဗီဒီယိုကနည်းနည်းကြာနိုင်တယ်ဒါပေမဲ့ခင်ဗျားတို့တေချာကြည့်တင်တယ်နော်ဒီဗီဒီယိုတေချာကြည့်တင်တယ်ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော် solo class တွေကျွန်တော်သုံးထားတယ်ပြီးတော့ grid တွေကျွန်တော်သုံးထားတယ် okay စပြီးကျွန်တော်ရေးကြည့်အောင်နော်စပြီးရေးကြည့်အောင်ဆိုတော့ကျွန်တော်ဒီမှာ CS ထဲမှာကျွန်တော် folder တစ်ခုစောက်လိုက်မယ် project loop နဲ့ပေးလိုက်မယ်အော်ပထမဆုံးတစ်ခုက index.h ပဲနောက်တစ်ခုက sdy style တော့ cs ဆိုပြီးတော့နှစ်ဖိုင်ကျွန်တော်စောက်လိုက်မယ်เนาะအဲ့တော့ index.html မှာ html full colon fight နဲ့ကျွန်တော် html tag ကြီးကိုလာပြီးတော့ခေါ်လိုက်မယ်အဲ့မှာ title မှာ my blog လို့ကျွန်တော်ပြလိုက်မယ် okay ပြီးရလို့ရှိရင်ကျွန်တော် style လာပြီးချိန်မယ် style sorry style မဟုတ်လာပြီးချိန်မှာ link အရာ related on style sheetHIF ကကျွန်တော်လမ်းကြောင်းကျွန်တော်ပေးရမယ် style on cs ဆိုပြီးတော့နာမည်လာပြီးပေးလိုက်မယ်ပြီးရင်ကျွန်တော်ကိုယ်တိုင်ရေးမဲ့ style ညီကြောင်းဒီမှာလာပြီးတော့ကျွန်တော်ရေးမယ်เนาะအလွယ်ရေးမဲ့ style တချို့ပေါ့เนาะအဲ့ဒါကိုကျွန်တော်ဒီမှာလာပြီးရေးမယ်အဲ့တော့ဒီမှာလာပြီးကြည့်ကြည့်အောင်ကျွန်တော်လာပြီးကြည့်ကြည့်လို့ရှိရင်ကျွန်တော်ကဒီမှာဟိုကျွန်တော် row column နည်းနည်းခွဲမယ်เนาะ row column ခွဲမယ်ဆိုတာဒီမှာဒီပုံလေးကိုတစ်ချက်လာပြီးကြည့်ကြည့်ကျွန်တော်ဒီမှာဆိုလို့ရှိရင် row တရိုးရှိတယ် table အနေနဲ့စဉ်းစားကြည့်လိုက်နော် row တရိုးရှိတယ်ဒီမှာလည်း row နောက်တစ်ခုရှိမယ်ဒီပုံစံမျိုးပေါ့နော် row တစ်ခုရှိမယ် come on okay row နောက်တစ်ခုရှိမယ်ပေါ့ okay တရိုးမှာကျွန်တော်အပြည့်ဆိုလို့ရှိရင်အပြည့်ဆိုလို့ရှိရင် 100% ရှိရပေါ့နော်ဒီကနေပြီးတော့ဒီအစုံဒီ row က 100% ရှိတယ်အတွင်းထဲမှာ column ဘယ်နှခုရှိရမလဲဆိုတော့12ခုရှိရမယ်အဲ့ဒီဟာကျွန်တော် bootstrap ရဲ့ grid system ပုံစံမျိုးတော့12ခုအာရှိရမယ်ပေါ့เนาะဒီသင်ခန်းစာမှာတော့ဒီ project လေးမှာအဲ့တော့ကျွန်တော်စဉ်းစားကြည့်လို့ရှင်12 column အပြည့်မှာ 100% ရှိရဲ့အဲ့တော့တစ် column မှာဆိုကျွန်တော်ကဘယ်လောက်ရှိမလဲဆိုလို့ရှင်တရားကို12နဲ့စားလိုက်ရပြီအဲ့တော့စနစ်8 4 96စနစ်3 4 okay 8.3333အလို့ဖြစ်နေမှာပေါ့เนาะအဲ့တော့ column တစ်ခုမှာဘယ်လောက် width ရှိမလဲဆိုတော့ 8.3333% ရှိမယ်ပေါ့နော်နောက်ထပ် column နှစ်ခုသာယူမယ်ဆိုလို့ရှင်အာအကောင်ပေါင်းလိုက်ပေါ့နော်8နဲ့8နဲ့ပေါင်း16ပေါ့နောက်တစ်ခုနဲ့ထပ်ပေါင်း83 24 24ပေါ့အဲ့ဒီဒီပုံစံတိုင်းဖြစ်မယ်နော်အဲ့တော့အဲ့ဒီဟာကိုကျွန်တော်လာပြီးတော့ရေးအောင်ရေးမယ်ဆိုတော့ကျွန်တော်ကအဲ့ဒီဟာကိုကြိုပြီးတော့ရေးပြီးသားအာဒီမှာကြည့် column ဟိုကြီး column 1 ဆိုလို့ရှင် width က8 column 2 ဆိုလို့ရှင် width က16 3 ဆို25 okay ဒီပုံစံလိုက်ဖြစ်မယ်အဲ့ဒါကိုကျွန်တော်ဒီမှာ copy လာပြီးတော့ကူးလိုက်မယ်ဒီကောင်ကိုဒီမှာဒီ style series မှာကျွန်တော်လာပြီးတော့ပေးလိုက်မယ် okay အဲ့တော့ဒီမှာ div div တခုယူမယ် class ကို head ရ header လို့ကျွန်တော်လာပြီးပေးလိုက်မယ်အဲ့တော့ class header head ရ header background dash color background color ကိုကျွန်တော်ပေးခြင်းနေဟာမပေးတော့ဘူး actually flag ui color ဆိုပြီးတော့ဒီကလာပဲလက်ကိုတစ်ချက်လာကြည့်နော်ကျွန်တော်ဒီရာကိုတုံးလိုက်မယ်အဲ့တော့ background ကိုကျွန်တော်ဒီ color လေးကျွန်တော်လာပြီးတုံးလိုက်မယ်ကျွန်တော် fee ဒါနှိပ်လိုက်လို့ရှင် copy ဖြစ်သွားတော့နော် okay ပြီးရင်ကျွန်တော်ကဒီမှာ h1 နဲ့ h2 ရတယ်လို့ w welcome from my blog okay ဒီပုံစံလိုက်လာပြီးရေးလိုက်မယ်ရေးလိုက်ပြီးရင်ကျွန်တော် open live server နဲ့လာပြီးလုပ်မယ် okay ဒီမှာ party ဖြစ်နေလဲဆိုတော့အပေါ်အောက်ဒီဘက်ဘယ်ဘက်မှာ pattern တွေ margin တွေရှိနေတယ်အဲ့တော့အကုန်လုံးကိုကျွန်တော် pattern 0 margin 0ပြောင်းမယ်အကုန်လုံးကိုဆိုတဲ့ဟာ star ကိုမှတ်တာเนาะ star ဆိုတာ element တွေ tag တွေအကုန်လုံးပြောနေတယ်အကုန်လုံးကို pattern 0 margin 0 pixel ထည့်ရမလို့เนาะ0ဆိုလို့ရှိရင် okay ဒါဆိုလို့ရှိရင်အပြည့်ဖြစ်သွားပြီเนาะအဲ့တော့နောက်တစ်ခုဒီဘက်ကပုံစံတိုင်းဆိုလို့ရှိရင်ဒီမှာအောက်မှာနည်းနည်းအောက်ကိုကျယ်နေတော့အဲ့တော့ကျွန်တော် height ကိုအလွယ်ပေးလို့ရတယ်ဒါပေမဲ့ကျွန်တော် height မပေးတော့ဘူးဘာလို့ဆိုတော့အထက်စာသားအောင်နည်းအလဲကျနေလို့နော်အပေါ်ကအလဲကျနေလို့အဲ့တော့ကျွန်တော်ကဒီကိုပြန်လာဒီ header မှာ PDDIN pattern မှာ show hand property ရှိတယ်ကျွန်တော် show hand property ကိုအရှိမှကျွန်တော်ပြောခဲ့တယ်နော် background color တွေပါကျွန်တော်ပြောတော့အဲ့တော့ show hand property ကဘယ်လိုလာလဲဆိုတော့ဒီမှာဒီကောင်က top ကနေဘယ်လောက်ပိတ်တယ်လဲ top left sorry top right right ကနေဘယ်လောက်ပိတ်တယ်လဲ bottom ကနေဘယ်လောက်ပိတ်တယ်လဲပြီးွားမှာ left ကနေဘယ်လောက်ပိတ်တယ်လဲဒီပုံစံလိုက်လာတယ်မဟုတ်ဘဲနဲ့ဒါက၄ခုရေးတာ show and property ကိုနှစ်ခုပဲရေးရှင်ရတယ်အဲ့ဒါဘာလဲဆိုတော့ top bottom က
တော့နဲ့ border ကနေပြီးတော့ 100 pixel ကွာမယ် left right ကနေ 0 pixel ကွာမယ် okay ဒီပုံစံလိုက်လာပြီးရေးလိုက်လို့ရှိရင်ဒီမှာအပေါ်အောက်အလယ်ကိုရောက်သွားနိုင်မယ် ဒီကောင် G ွားနိုင်မယ်နော် 100 okay 100 ပဲကောင်းပါတယ် 100 ပြီးတော့သူ့ရဲ့ text line ကိုကျွန်တော်အလယ်ကိုပို့လိုက်မယ် text dhc text align ဆက်လာ okay ဒါဆိုလို့ရှိရင်အလယ်ကိုရောက်သွားနိုင်မယ်နော် ရောက်သွားပြီဆိုရင်သူ့ရဲ့ကာလာကိုတကူဒီလိုရှင်းနေပြီးပါအခုအချိန်ဒီမှာကျွန်တော်ဟေဒါကိုမှတ်ပြီးတော့text line send center လုပ်တယ်ကာလာ white လုပ်တယ်ဟေဒါမှတ်ထားတာ diff မှာမှတ်ထားတော့ပြောချင်တာကြာ text line center ဆိုတာ diff ထဲမှာရှိတဲ့ဘယ်ဟာမဆိုအကုန်စင်တာချမယ် ကျွန်တော်ပါအတွက်လဲဆိုတော့ဟေဒါအတွက်အဲ့တော့ကွန်မန့်လေးကျွန်တော်ပေးထားလိုက်မယ်HTTP ဟေဒါဒီကကွန်ထရိုးနဲ့ကွန်ရှင်မန့်နဲ့ကကွန်မန့်ရဲ့ရှော့ကန်တော့ကွန်ထရိုးကွန်ရှင်မန့်နေပါဟေဒါပြီးသွားရင်ကျွန်တော်အောက်ကဒီမှာလာပြီးကြီးကြီးကျွန်တော်တို့မှာဒါပထမတရိုးရှိတယ်အဲ့တော့ရိုးဆိုတော့ကျွန်တော်ဒီမှာရိုးတောင်ကျွန်တော်မရေးခဲ့လိုက်အောင်ရိုးလဲရေးစရာမလိုဘူးเนาะဘာလို့လဲဆိုတော့သ
တဲ့အတိုင်းတော့ sorry weight က 100% ဖြစ်ရမယ်ပေါ့နော် okay အခုကျွန်တော်လာပြီးရေးမယ်ဒီမှာလာပြီးကြည့်ကြည့်ရေး